လက်ရှိအိန္ဒိယနိုင်ငံရဲ့ကိုဗစ်ရောဂါကူးစက်မှုကလွန်ခဲ့တဲ့သတင်းပတ်မှာ ဒေါက်တာဆူမြာစွာမင်နာသန်ကဗိုင်းရပ်စ်ပိုးကတော့နေဆက်စီးမြင်တွေမျိုးတွေအသက်အရွယ်ကြားမှကွဲပြားမှုနဲ့ဘာသာမတူညီမှုတွေကိုနားလည်မှာမဟုတ်ပါဘူး။အခွင့်အရေးရတာနဲ့ဗီနီယာမှာမဆိုကူးစက်မှာပဲလို့ဆိုပါတယ်။အမှန်တကယ်လဲကမ္ဘာနိုင်ငံတွေကြားဘယ်လိုဆက်နွယ်ပတ်သက်နေလဲဆိုတာကိုကိုရိုနာဗိုင်းရပ်စ်ကူးစက်မှုကမြင်တောင်ထုတ်ဖော်ပြသခဲ့ပြီဖြစ်ပါတယ်။နိုင်ငံတစ်ခုမှာကူး
ကိုဆက်မှုနှုန်းမြန်မာနဲ့နိုင်ငံကလာတဲ့ခီးသွားသူဟာဗိုင်းရပ်စ်ပိုးတဲဆောင်လာနိုင်တဲ့တိတ်ကိုမြပြပါရတယ်။အကြသေးခင်ရပိုင်းကအိန္ဒိယနိုင်ငံနယူးဒယ်လီမြို့ကနေဟောင်ကောင်ကိုပြန်တန်းလာတဲ့လေယာဉ်တစ်စီးကိုကိုဗစ်ရောဂါစစ်ဆေးခဲ့ရမှာခီးတဲ့90ဦးပိုးတွေ့ခဲ့တယ်လို့သိရပါရတယ်။ဒါပြင်ကိုဆက်မှုနှုန်းမြန်မာနဲ့အိန္ဒိယနိုင်ငံနယ်ပတ်သက်ပြီးတော့နောက်ထပ်
ဖြစ်ပါတယ်။ဒီကိစ္စကိုတော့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 ဖြစ
ဒီကနေ့ကစားပြီးတော့ကျွန်တော်တို့ရဲ့အစီအစဉ်လေးကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီကနေ့ကျွန်တော်တို့ရဲ့အစီအစဉ်လေးကတော့ကိုစားတဲ့အချိန်များနဲ့အမျှကိုရိုနာဗိုင်းရပ်စ်ဟာလက်ရှိသုံးပြနေတဲ့ကာကွယ်ဆေးအပေါ်ခံနိုင်ရှိသွားမှာကိုလည်းထူးဆွေးနေရပြီဖြစ်ပါတယ်။ ထင်းချုပ်တဲ့ဆူအာမှာလော့ဒေါင်းချလာတွေ၊တွာလာကန့်သက်ထားရှိတာတွေအပြင်ကာကွယ်ဆေးထိုးတဲ့လုပ်ငန်းစဉ်ဟာနှေးကွေးလုံနေပြီးလက်ရှိချိန်ထိမအကျင့် COVID ယောဂကူးစက်မှုဟာတက္ကပါလုံးအတွက်တကြောပြန်ချိန်ချမှုဖြစ်လာခဲ့ပြီလို့ဆိုရပါလိမ့်မယ်။ကာကွယ်ဆေးမြောက်များထထုတ်နေတဲ့အိန္ဒိယနိုင်ငံအနေနဲ့ပြည်ရင်းယောဂကူးစက်မှုကိုမထိန်းချုပ်နိုင်တဲ့အပြင်ဗိုင်းရပ်စ်မျိုးကွဲတွေပါထွက်ပေါ်လာခြင်းဟာတခြားဖွံ့ဖြိုးဆဲနိုင်ငံတွေရဲ့မျှော်လင့်ချက်ကိုရိုက်ချိုးတယ်လို့လည်းဖြစ်ခဲ့ရပါတယ်။ COVID ယောဂဆိုကြီးကတော့နိုင်ငံနယ်နိမိ